ကရင်ပြည်မြောက်ဝရီမြို့နယ်ကတိုင်ချန်အွန်လိုင်းငွေလိမ်လုပ်ငန်းဝင်းထဲမှာလေပတ်နေတဲ့ခရစ်တိုလိမ်လည်မှု website တစ်ခုကို American FBI ကထပ်မံဖော်ထုတ်လိုက်ပါတယ်။ American တရားရေးဌာနရဲ့ဒီဇင်ဘာလ2ရက်နေ့ထုတ်ပြန်ချက်အရဖော်ထုတ်နိုင်ခဲ့တဲ့ website ကတော့ tickmilleas.com ဖြစ်ပါတယ်။ဒီ website ဟာတရားဝင်ယင်းနှိမ့်မြုပ်နှံမှု platform လို့ဟန်ဆောင်ပြီးတော့လူအများကြီးကိုလိမ်လည်ငွေထည့်ဝင်အောင်လှုပ်ဆောင်ခဲ့တာလို့ဆိုပါတယ်။ဒီ website ကို2025ခုနှစ်နိုဝင်ဘာလကမှစခဲ့တာဖြစ်ပြီးတော့လိမ်လည်ခံရသူတွေရဲ့သတင်းပေးချက်အရ FBI ရဲ့ကြားဖြတ်တိုက်ဖြတ်ရေးအထူးအဖွဲ့ Scam Center Strike Force ကစုံစမ်းဖော်ထုတ်ခဲ့တာပါ။တိုင်ချန်အွန်လိုင်းငွေလိမ်လုပ်ငန်းဝန်းက DKBA ထိချုပ်ဒေတာထဲမှာရှိတာဖြစ်ပြီးတော့ DKBA နဲ့ TransAsia Company တို့ပူးပေါင်းလုပ်ကိုင်တာဖြစ်တယ်လို့လည်းဆိုပါတယ်။ဒီ website ကအသုံးပြုခိုင်းတဲ့ငွေလိမ် app တွေကိုလည်း Google Play နဲ့ Apple App Platform တွေကနေဖြုတ်ချပြီးဖြစ်ပါတယ်။ဒါအပြင် Facebook ကိုပိုင်ဆိုင်တဲ့ Meta Company ကလည်းတိုင်ချန်နဲ့ဆက်ဆက်နေတဲ့အကောင့်ပေါင်း2000ကျော်ကိုပါဖယ်ရှားလိုက်ပါတယ်။ဒီလိုဖော်ထုတ်မှုတွေဟာမြန်မာထိုင်းနယ်စပ်ကအွန်လိုင်းငွေလိမ်ဂိုင်းတွေပေါ်နိုင်ငံတကာကဖိအားပေးမှုတွေဆက်လက်မြင့်တက်နေတာကိုဖော်ပြနေပါတယ်။